မင်္ဂလာပါမြန်မာမှာနေတဲ့မှန်လူမျိုးစင်အောင်ပါဒီဗီဒီယိုကိုဝင်ရောက်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကတော့အားလုံးကိုလုပ်ငန်း email မှန်ကန်အောင်ရေးသားနည်းအကြောင်းကိုပြောပြပေးဖို့စိတ်ကူးထားပါတယ်ဒါနဲ့သင်ကရုံရုံကြည်ကြည်နဲ့တည်တည်ချာချာလုပ်ငန်း email တစ်ခုကိုရေးနိုင်နေပြီလို့ပြောနိုင်ပြီလားဥပမာဘာသာမှမရေးပဲ attach file တွေပဲပို့လိုက်တာမျိုးစာကြောင်းအရှည်ကြီးတွေရေးပြီးပို့နေတာမျိုးတွေများလုံးမိနေသလားတကယ်လို့များအဲ့လိုမေးမျိုးတွေပို့နေမိတယ်ဆိုရင်တော့ဒီဗီဒီယိုကိုကြည့်ပြီးမှန်ကန်တဲ့လုပ်ငန်း email ရေးသားနည်းကိုလေ့လာကြည့်ပါလို့ပြောချင်ပါတယ်ဒီလိုဆိုရင်ဆက်လိုက်ကြရအောင်အရင်ဆုံးလုပ်ငန်း email ရဲ့ရည်ရွယ်ချက်ကဘာလဲဘာကြောင့်လုပ်ငန်း email ကိုရေးဖို့လိုအပ်တာလဲသိပါသလားလုပ်ငန်း email ရေးရတဲ့ရည်ရွယ်ချက်ကတော့သူအလုပ်နေတဲ့တစ်ဖက်လူကိုတစ်ခုခုလုပ်ပေးစေဖို့ပဲဖြစ်ပါတယ်ဒီနည်းအားဖြင့်အရေးကြီးတဲ့ကိစ္စတစ်ခုခုကိုပြောပြဖို့ရေးတဲ့စာဖြစ်ပါတယ်။အဲ့ဒီအတွက်လုပ်ငန်း email ရဲ့အခြေခံကတော့တစ်ဖက်လူနားလည်လွယ်မဲ့အရေးသားနဲ့ရေးသားပြောပြပေးဖို့ဖြစ်ပါတယ်။ဒီတော့မှတစ်ဖက်လူကနားလည်ပြီးကိုလိုချင်တဲ့အရာကိုလုပ်ပေးနိုင်မှာဖြစ်ပါတယ်။ဒီတော့တစ်ဖက်လူကိုဘယ်လိုပုံစံနဲ့ရေးသားပြောပြကြမလဲ။ဒါကတော့တစ်ဖက်လူနားလည်လွယ်မဲ့ရေးသားနည်းအဆင့်ဆင့်နဲ့ရေးသားပြောပြပေးရမှာဖြစ်ပါတယ်။ဒီတော့ဒီလိုတစ်ဖက်လူအနေနဲ့နားလည်လွယ်မဲ့ရေးသားနည်းအဆင့်ဆင့်မှန်ကန်တဲ့ရေးသားနည်းဆိုတာကဘယ်လိုများလဲအဲ့ဒီအတွက်ကအဆင့်၅ဆင့်ရှိပါတယ်ပထမအဆင့်ကတော့နှုတ်ဆက်စကားဒုတိယကတော့မေးရဲ့ရည်ရွယ်ချက်တတိယကတော့သေးစိတ်ချက်လက်စတုတ္ထကတော့ကိုလိုချင်တဲ့လှုပ်ဆောင်ချက်နောက်ဆုံးချက်ကတော့ဏိဂုံးတို့ပဲဖြစ်ပါတယ်ဒီလိုအဆင့်ဆင့်ရေးသားပေးမယ်ဆိုရင်တစ်ဖက်လူအတွက်နားလည်လွယ်စေပြီးကိုလိုချင်တဲ့အရာကိုရှင်းရှင်းလင်းလင်းပြောပြပေးနိုင်မယ်ဒီတော့တစ်ဖက်လူစီကကိုလိုချင်တဲ့လှုပ်ဆောင်ချက်ကိုလည်းရလာပါပါဒီတော့အချက်တစ်ချက်ချင်းစီကိုပြောပြသွားပါမယ်ပထမဆုံးအချက်နှုတ်ဆက်စကားဖြစ်ပါတယ်ဖက်လူအတွက်နှုတ်ဆက်စကားနဲ့စာကြပါစို့အများကြီးအသုံးပြုနိုင်တဲ့ဒီစာကြောင်းနှစ်ကြောင်းကိုအသုံးပြုကြည့်ကြပါစို့တာမန်အခြေအနေမှာတော့ဒီနှစ်ခုတွေနဲ့ပဲလုံလောက်ပါတယ်ပထမတစ်ခုကတော့အမြဲကျေးဇူးတင်လျက်ဒါပြီးနောက်တစ်ခုကတော့မေးပြန်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုတော့ဒီနှစ်ခုကိုမှတ်ထားပြီးအသုံးပြုကြည့်ပါနောက်ထပ်ဒုတိယအဆင့်မေးရဲ့ရည်ရွယ်ချက်ဖြစ်ပါတယ်။နှုတ်ဆက်စကားပြောပြီးတဲ့နောက်မှာဒီမေးကဘာကြောင့်ပို့ရတယ်ဆိုတာကိုရှင်းပြပေးရမှာဖြစ်ပါတယ်။ဒီအဆင့်မှာအရေးကြီးတဲ့အချက်ကတော့သေးစိတ်ရှင်းပြနေဖို့မဟုတ်ပဲခက်လွယ်လွယ်တူတူနဲ့လိုရင်းရေးသားပေးရမှာဖြစ်ပါတယ်။လိုရင်းကတော့ဒီမေးရဲ့အကြောင်းအရာကိုချက်ချင်းသဘောပေါက်စေဖို့ဖြစ်ပါတယ်။ဒီတော့ဒီအဆင့်မှာအရှိကြီးရေးပြနေဖို့မလိုအပ်ပါဘူး။အရှိကြီးရေးထားမယ်ဆိုရင်တစ်ဖက်လူကအကြောင်းအရာကိုနားလည်ရခက်စေပြီးထင်မြင်သိခံရတာမျိုးဖြစ်သွားနိုင်ပါတယ်။ဒါကြောင့်မို့ဆိုလိုရင်းကိုရေးဖို့ကအဓိကကျပါတယ်။ဥပမာမနေ့ပြန်မုံလွယ်ပိုင်း3နာရီဒုတိယတဲ့အစည်းအဝေးကန်ထဲမှာဌာနကွဲမှုတို့နဲ့ကူကာရင်တို့ကလူကြီးမင်းကိုပြီးခဲ့တဲ့လရဲ့အယောင်ပိုင်းရဲ့ရလဒ်တွေနဲ့ပတ်သက်ပြီးတွေးဆုံဆွေးနွေးမှာဖြစ်ပါတယ်။ဆိုတာမျိုးရေးတာထက်လွယ်သဘောပေါက်စေမယ့်စာသားမျိုးဆွေးနွေးပွဲတက်ရောက်ပေးပါရန်ဆိုတာမျိုးရေးပေးရမှာပါ။တတိယအဆင့်သေးစိတ်ချက်လက်ဖြစ်ပါတယ်။သေးစိတ်ချက်လက်ကတော့ရှေ့ကရည်ရွယ်ချက်ကိုထောက်ပံ့ပေးမယ့်စာကြောင်းဖြစ်ပါတယ်ဘယ်လိုအခြေအနေမျိုးလဲဘာတွေလိုအပ်နေလဲဘာတွေဖြစ်နေလဲဆိုတာနဲ့မင်းရဲ့ရည်ရွယ်ချက်အကြောင်းကိုချစ်ချစ်လေးလေးနဲ့ဒီအပိုင်းမှာရေးသားပေးရမှာဖြစ်ပါတယ်။အနည်းအားဖြင့်ဒီအပိုင်းမှာလည်းနားလည်လွယ်အောင်ရေးဖို့ကအဓိကကျနေတော့ပါပဲ။ဥပမာစာကြောင်းတစ်ကြောင်းချင်းစီအတူချုံပြီးခွဲရေးတာမျိုးအညွှန်းပြစာသားနဲ့ရေးတာမျိုးတစ်ဖက်ကဖတ်မဲ့လူရှင်းရှင်းလင်းလင်းမြင်နိုင်မဲ့ရေးပုံမျိုးကအကောင်းဆုံးပဲမဟုတ်လား။ခုနကဥပမာပေးခဲ့တဲ့အတိုင်းဆိုရင်မွန်လွယ်ပိုင်း3နာရီမှာဒုတိယတက်ကစီဝေကန်တို့လာရောက်ပါရင်ဌာနကွဲမှုတို့နဲ့အကူကာရင်တို့ကတရားမှာဖြစ်ပါတယ်။အရင်လရဲ့အယောင်ပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်။လေးခုမြောက်ကတော့လိုချင်တဲ့လှုပ်ဆောင်ချက်ဒီမှာမေးလက်ခံသူကိုလိုချင်တဲ့လှုပ်ဆောင်ချက်အကြောင်းပြောပြပေးရမှာဖြစ်ပါတယ်။ဒီအဆင့်မှာမရှင်းလင်းတာမျိုးဖြစ်စေပဲကြစ်လေးလေးနဲ့ဖြစ်နေဖို့အရေးကြီးပါတယ်။ဘာကိုလိုချင်တယ်ဆိုတာကိုလွယ်နားလည်အောင်ပြောပြပေးဖို့ကအဓိကဖြစ်ပါတယ်။လုပ်ငန်း email မှာဒါကအရန်အရေးကြီးပြီးကိုလိုချင်တဲ့လှုပ်ဆောင်ချက်ကိုရနိုင်ဖို့မေးတဲ့မှာအရေးအကြီးဆုံးကိုလိုချင်တဲ့အချက်အလက်ကိုရနိုင်ဖို့တစ်ဖက်လူကိုဘာလိုချင်တယ်ဆိုတာကျင်းသိနားလည်အောင်ရေးသားပေးဖို့အရေးကြီးပါတယ်ဒီနေရာမှာတော့အားနာနေဖို့မလိုအပ်ပါဘူးတစ်ဖက်လူအကြောင်းစဉ်းစားလွန်တာဒါမှမဟုတ်တစ်ဖက်လူစီကနေမကောင်းမြင်ခံရမှာကိုစဉ်းစားလွန်ပြီးအရန်ချိုသားတဲ့အသုံးအနှုန်းတွေလွယ်ဝိုက်ပြောဆိုတဲ့အသုံးအနှုန်းတွေအသုံးပြုမယ်ဆိုရင်နားလည်ရခက်သွားမှဖြစ်တာကြောင့်မလုံမိဖို့အရန်ရေးကြီးပါတယ်ချစ်လေးလေးနဲ့နားလည်လွယ်အောင်ရှင်းပြကြပါစို့နောက်ဆုံး၅ခုမြောက်ကတော့ဏိဂုံးပဲဖြစ်ပါတယ်ဒီမေးပြီးဆုံးသွားပြီပြောချင်တဲ့အကြောင်းအရာတွေအကုန်လုံးပြောပြပြီးသွားပြီ
ဆိုတာကိုဖော်ပြပေးရမယ့်အပိုင်းဖြစ်ပါတယ်။ကောင်းဆုံးဖြစ်အောင်ကူညီပေးပါဆိုတဲ့စာသားမျိုးကလည်းပြဿနာမရှိပါဘူး။အရှိမပေးခဲ့တဲ့ဥပမာနဲ့ဆက်ပြောရမယ်ဆိုရင်အစည်းအဝေးမှာတွေ့ကြဖို့မျှော်လင့်နေပါတယ်လို့ပြောလိုက်တာမျိုးကလည်းအဆင်ပြေသွားမယ်မဟုတ်လား။ဒါကတော့လုပ်ငန်း email ရေးသားနည်းအဆင့်ဆင့်ပဲဖြစ်ပါတယ်။နှစ်ချုပ်ပြန်ပြောပါမယ်။လုပ်ငန်းသုံး email ရဲ့ရည်ရွယ်ချက်ကတစ်ဖက်လူကိုတစ်ခုခုလုပ်ပေးစေချင်တာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင်းများကိုမှန်မှန်ကန်ကန်ရှင်းရှင်းလင်းလင်းနဲ့ရေးသားပြောပြကြပါစို့။ကြစ်ကြစ်လေးလေးနဲ့အပေါ်ကအဆင့်၅ဆင့်အတိုင်းတစ်ဆင့်ချင်းလိုက်နာသွားမယ်ဆိုရင်ရှင်းရှင်းလင်းလင်းနဲ့ပြောပြနိုင်မှာဖြစ်ပါတယ်။နံပါတ်1နှုတ်ဆက်စကား2မင်းရဲ့ရည်ရွယ်ချက်3သေးစိတ်ချက်လက်4ကိုလိုချင်တဲ့လှုပ်ဆောင်ချက်နောက်ဆုံးနံပါတ်5နှီးကုန်းလိုပဲဖြစ်ပါတယ်။မင်းရဲ့အကြောင်းအရာတွေကအချိန်နဲ့လိုက်ပြီးမတူညီတဲ့အခြေအနေတွေလည်းရှိကြတယ်မဟုတ်လား။ဥပမာအစည်းအဝေးအကြောင်းကြားစာငွေပေးချေဖို့အကြောင်းကြားစာတောင်းပန်စာစတဲ့စီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့အမျိုးမျိုးသောအကြောင်းကြားစာတွေကိုရေးဖို့လိုအပ်လာမှာဖြစ်ပါတယ်။တနည်းအားဖြင့်ခုပြောပြခဲ့တဲ့အချက်၅ချက်ကိုတည်တည်ချာချာနားလည်ပြီးဒီပုံစံအတိုင်းနဲ့ email ကိုရေးသားနိုင်မယ်ဆိုရင်ဘယ်လိုလုပ်ငန်းဆိုင်ရာအမေမျိုးမဆိုရေးလာနိုင်မယ်လို့ထင်မိပါတယ်။တစ်ချိန်လောက်တော့လိုက်နာရေးသားကြည့်ဖို့တောင်းဆိုချင်ပါတယ်။တင့်အနေနဲ့လုပ်ငန်း email မှန်မှန်ကန်ကန်ရေးတတ်သွားပြီးရလက်ကောင်းလို့ရလာနိုင်ဖို့ဆုတောင်းပေးနေပါတယ်။နောက်ဆုံးထိရောက်လာအောင်ကြည့်ရှုနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။